နောက်ထပ်ပြောပြမယ့်ဆေးက Vivat Broncho and Mucolitis Drug ပါ Vivat 5 ml မှာ Salbutamol 1 mg ရယ် Bromazine 2 mg ရယ် Guaifenesin 50 mg ပါဝင်တယ်။ Salbutamol ကြောင့်ရင်ကျက်တာကိုသက်သာစေနိုင်ပြီးတော့ Bromazine နဲ့ Guaifenesin ကြောင့်ချွဲသလိပ်ကိုပျော်စေတယ်၊ချွဲဟပ်လို့လွယ်စေတယ်။ဒါကြောင့်ရင်ကျက်ချွဲသလိပ်ကပ်လို့ဆိုးတဲ့ချောင်းတွေအတွက် Vivat ကအသုံးဝင်ပါတယ်။တစ်ခုသိထားရမှာက Salbutamol ပါလို့ Salbutamol ရဲ့ဆိုးကျိုးကရင်တုန်တတ်တယ်။အဲ့တော့ရင်တုန်တဲ့သူတွေတောက်မယ်ဆိုရင်သတိထားပြီးတောက်သင့်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်မိတ်ဆွေများကိုကျမ်းပါပြီစိတ်ချမ်းသာကြပါစေဗျာ။